အဲ့အဲ့လေမြင်ရတော့လေကိုရီတာမီညောင်းရဲ့ငယ်တုန်းကခံစားချက်ကိုသတိရတယ်။ဆိုတော့မမီးကငယ်တုန်းကဆက်ချုပ်တာ哦ဆက်ချုပ်ပြီးတော့ YouTube ဆက်တဲ့အောင်လည်းထိထားပေးခဲ့တာဆိုတော့လေအဲ့ဒီခိုက်တန့်လေးကိုသွားပြီးသတိရပြီးရဲ့ပြီးတော့နင်းဒီချိန်ဒီသူဝင်နေတဲ့မမဝေးဆောင်လေးဆိုလို့ရှိရင်လည်းမမီးပဲချုပ်ပေးတာအဲ့လိုမျိုးပေါ့နော်။ဆိုတော့မမီးကလို heavy တွေပွဲတက်တွေပါကျတော့သူမလုတ်တက်ဘူးလေ။အဲ့ခါကျတော့မမဝေးဆောင်လေးပါရင်ပါတဲ့အခါကျလို့ရှိရင်မမီးဝေးဆောင်လေးကိုဖြစ်တယ်။အဲ့ခါကျတော့ပို့ပြီးတော့လည်းအမှတ်ရဖြစ်တယ်။နောက်ပြီးကျတော့miss run ကိုကိုကအရင်အားကြရဲ့ဆိုတော့ကိုပြန်ကြည့်ရတဲ့သူဖြစ်တယ်ဘာလို့လဲဆိုတော့အမိတစ်ခုတမိတစ်ခုလေကိုကလေးရဆိုတော့ကိုလိုပဲအဲ့ခါကျတော့ကိုပြန်ကြည့်မယ်ဆိုကိုရဲ့အမိပဲရှိရမယ်သူ့အမိကလည်းပြန်ကြည့်မယ်ဆိုရှင်လေသူ့တမိပဲရှိရမယ်အဲ့ခါကျတော့သူတို့နှစ်ယောက်ရဲ့ဒီ relationship လေးကိုကြည့်ပြီးတော့အရင်လဲပီတီဖြစ်မိပါတယ် friend နဲ့လားအဓိကလေဘယ်လိုပြောမလဲအနာမယ်တယောက်ကစိတ်ကလူတယောက်ကပေါ့နော်အနာမယ်တယောက်ဆိုတဲ့လူတယောက်ကစိတ်ထားတက်ရမယ်ဆိုစိတ်ထားတွေ့ရမယ်စင်ပေါ်မှာကိုယ့်ရဲ့ face expression ကအရင်အရေးပါတယ်ဘာလို့လဲဆိုကင်မရာပေါင်း16000 360မှာရိုက်ထားဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မျက်နှာ expression ကအရင်အရေးကြီးပါတယ်အဲ့ကြောင့်မလို့လဲဟိုနောက်ဆုံးကိုယ်လည်းအတွေ့အကြုံများရခဲ့ပေါ့နော်ဟိုဒီ Instagram မြန်မာတော့တော်တော်လေးနေပြုတ်ခဲ့တော့ဆိုရှင်လဲစင်ပေါ်မှာပြုံးပြုံးပဲပျော်ပျော်ပဲအဲ့လိုပဲစင်ပေါ်မှာပဲမဟုတ်နော် best state မှာလည်း AC ပဲမျက်ရည်တစ်ချက်မကျခဲ့ဘာလို့လဲဆိုကိုပြန်သုံးသက်တယ်ငါမလိုအချက်တည်းရှိသေးတယ်ငါဘာကြီးပြန်လဲပြင်ဆင်ရအောင်လဲငါဒီလောက်နဲ့မဖြစ်သေးဘူးငါထပ်ပြီးအများကြီးစူးစမ်းအောင်ဆိုရဲအချက်တည်းအများကြီးကိုကိုပြန်ပြီးတော့တုံးသက်ပြီးတော့ပျော်ပျော်ပဲနေရယ်ဘာလို့ဆိုမမီဆုံးမရဲ့စကားတခုရှိရပေါ့နော်လူတစ်ယောက်ကအသက်မတည်သေးသေးအခွင့်အရေးအများကြီးရှိရယ်ဒီမချက်တည်းအများကြီးထားလို့ရတယ်နှောင့်လေးချက်တည်းအများကြီးထားလို့ရတယ်နောက်ဆုံးအများကြီးစူးစမ်းသွားလို့ရတယ်အဲ့အဲ့ဒါလေးမြင်ရတော့လေကိုရီတာမီညောင်းရဲ့ငယ်တုန်းကခံစားချက်ကိုသတိရတယ်ဆိုတော့မမီးကငယ်တုန်းကဆက်ချုပ်တာ哦ဆက်ချုပ်ပြီးတော့ YouTube ဆက်တဲ့အောင်လည်းထိထားပေးခဲ့ရဆိုတော့လေအဲ့ဒီအခိုက်တန့်လေးကိုသွားပြီးသတိရပြီးရယ်ပြီးတော့နင်းဒီချိန်ဒီသူဝင်နေတဲ့မမဝေးဆောင်လေးဆိုလို့ရှိရင်လည်းမမီးပဲချုပ်ပေးတာအဲ့လိုမျိုးပေါ့နော်ဆိုတော့မမီးကလို heavy တွေပွဲတက်တွေပါကျတော့သူမလုတ်တက်ဘူးလေအဲ့ခါကျတော့မမဝေးဆောင်လေးပါရင်ပါတဲ့အခါကျလို့ရှိရင်မမီးဝေးဆောင်လေးကိုဖြစ်တယ်အဲ့ခါကျတော့ပို့ပြီးတော့လည်းအမှတ်ရဖြစ်တယ်နောက်ပြီးကျတော့miss run ကိုကအရင်အားကြရဲ့ဆိုတော့ကိုပြန်ကြည့်ရတဲ့သူဖြစ်တယ်ဘာလို့လဲဆိုတော့အမိတစ်ခုတမိတစ်ခုလေကိုကလေးရဆိုတော့ကိုလိုပဲအဲ့ခါကျတော့ကိုပြန်ကြည့်မယ်ဆိုကိုရဲ့အမိပဲရှိရမယ်သူ့အမိကလည်းပြန်ကြည့်မယ်ဆိုရှင်လေသူ့တမိပဲရှိရမယ်အဲ့ခါကျတော့သူတို့နှစ်ယောက်ရဲ့ဒီ relationship လေးကိုကြည့်ပြီးတော့အရင်လဲပီတီဖြစ်မိပါတယ်ဟုတ်အဓိကကတော့လူတယောက်ရဲ့ပြောဆိုဆက်ဆံမှုနေပုံထိုင်ပုံတွားပုံလာပုံဒါတွေအကုန်လုံးကဘယ်သူနဲ့မှမသက်ဆိုင်ကိုယ့်ရဲ့နေထိုင်တဲ့ပတ်ဝန်းကျင်နဲ့လူတွေနဲ့မသက်ဆိုင်ကိုယ်နေထိုင်ကြီးပွဲလာတဲ့ကိုယ့်ရဲ့မိဘနဲ့အများကြီးဆက်ဆံမကြောက်ပါဘူးဘာလို့လဲဆိုတော့သူကအမြင်နဲ့ပြောလိပြောတာရှိရတယ်ကွာကိုကိုကိုယုံကြည်မှုရှိတယ်ကိုရဲ့အရေးချင်းကိုကိုနားလေတယ်ကိုအရေးချင်းကိုသိတယ်ကိုကကောင်းဆုံးအတုံးချပြီးတော့ဒီထပ်ပြီးတော့ဒီအလှမယ်တရားဖြစ်ဖို့အတွက်မဖြစ်မချင်းထပ်ပြီးစူးစမ်းနေမှာပါ